မင်္ဂလာပါကျွန်တော်ခုမင်္ဂလာပါဖိဆာဒီဇိုင်းကိုရိုက်ပြပါမယ်အဲ့တော့ခုကျွန်တော်ဒီမှာ file အနေ new ကျွန်တော် A4 စာရွက်နဲ့ရိုက်မှာဖြစ်တဲ့အတွက် A4 ခေါချိုးပါတော့ A4 ခေါချိုးဆိုတော့ e5 စာရွက်ကကျွန်တော် A4 ကိုသုံးမှာဖြစ်တဲ့အတွက်ဒီမှာ width တန်ဖိုးကကျွန်တော်တို့7369သုံးရင် height တန်ဖိုးက73166ဒါ A4 စာရွက် size ကိုပြောတာပါ resolution 300နဲ့ရိုက်မယ်ပြီးတော့ရင်ကျွန်တော်တို့ okay နေမယ်အဲလိုဆိုရင်ကျွန်တော်ဒီမှာ A4 စာရွက်ဒီလိုကန့်လန့်လေးတခုဆားလာလေးမယ် so id size ရဲ့အလို့ပေါ်မှာကျွန်တော်အရင်ဆုံး margin ချမယ်เนาะ margin ဆိုတာကဒီ size အဖြူပေါ့နော်ဒီ down အပေါ်ရေအောက်ရေဘယ်ညာရေအနားလေးမျက်မှာခြံခဲ့မဲ့ size အဖြူတန်ဖို့ပြောတာပါအဲ့တော့ကိုကျွန်တော်ဒီမှာအခုပေးတယ်မရှိဘူးเนาะပေးတယ်မရှိဘူးဆိုတော့ကျွန်တော်ဒီမှာ view တဲ့အ ruler ဆိုရယ် නේ ပေးတယ်ကိုခေါ်ချထားလို့ရတယ် keyboard ကခေါ်ကျင်တယ်ဆိုရင် control r နဲ့ခေါ်လို့ရပါတယ် โอเคนะส่วน okay, Margin Guideline ma, no, ช้าผ so, ู cycle, no. ้ด้วยนะเราဒီမှာ margin du no rectangular margin du ရွေးမယ်ရွေးပါလို့ရှင်ကျွန်တော်တို့ဒီပုံမှာ style ဆွဲနေညမှာ fit size ပေါ့เนาะ fit size ကိုကျွန်တော်တို့ရွေးပြရမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ margin ကို0.5 pixel ထားမှာဖြစ်တဲ့အတွက်ဒီနေရာမှာ0.5 inch ပဲ height ဘုံမှာလည်း0.5 inch ဆိုပြီးထားမယ်ပြီးရင် undercom အဲ့တော့ကျွန်တော်တို့ဒီ save ပုံမှာ clip တစ်ချက်ထားမယ်ဒါဆိုရင်0.5ရှိတဲ့အကွက်ကလေးတစ်ခုရလာလိမ့်မယ်နော်0.5ရှိတဲ့အကွက်ကလေးတစ်ခုရလာလိမ့်မယ်အဲ့ဒါကိုဖြတ်ကြည့်မယ်ဆိုရင်ဒီလိုမြင်ရမယ်ဒါကိုကျွန်တော်တို့ဒီထောင့်ကိုကတ်ထားလိုက်မယ်ပြီးတော့မှကျွန်တော်တို့ပေးတဲ့ပုံကိုများတင်ပြီးတော့နှိပ်မယ်ပြီးရင်ဆွဲလာခဲ့မယ်အဲ့မှာ guide line တစ်ခုပါလာလိမ့်မယ်ဒီဘက်မှာလည်းကျွန်တော်တို့ guide line တစ်ခုပါလာလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီအပေါက်ရဲ့ဘယ်ဘက်ခြမ်းနဲ့အတွက် guide line ချပြီးတော့0.15အဲ့တော့ဒီဘက် တောက်ကြိုင်လဲအတိုင်မယ်ဟိုရီဇอนနယ်အကနေ sorry vertical နေဒီကြောင်းဆွဲမယ်ဟိုရီဇอนနယ်နေဒီကြောင်းဆွဲမယ်အဲဒါဆိုရင်ကျွန်တော်ရဲ့ဒါက0.5ပဲလေးရှိတဲ့ margin လေးတက်ခုကျွန်တော်ရလာပြီရပြီနော်အော်ဒီဟာလေးကိုကျွန်တော်ဖြောက်ဖို့အတွက်က control key ရဲ့ d ရဲ့အတွင်းနေမြေနော် control d Okay ဒါဆိုရင်တော့ဒီလိုလေးရလာပြီအော်ဒီဆာရွက်ကိုကျွန်တော်ကအလျားနေနှစ်ချမ်းတစ်ခါပိုင်းအောင်မြေ အလေးရနဲ့အညီပိုင်းပါမလို့နော်အလေးရနဲ့အညီပိုင်းပါဖြစ်တဲ့အတွက် D A 4 D 71 693ရှိရလေ71 693ရှိတဲ့အခါကျတော့ကျွန်တော်871 693ကိုနှစ်နှစ်စားလိုက်လို့ရှိရင်စားလိုက်လို့ရှိရင်ဘယ်လိုရမလဲဆိုတော့974ခွန်ရတယ်နော်974ခွန်ရတယ်အဲ့တော့ကျွန်တော်ဒီမှာဝစ်တန်ဘူမှာ974ခွန်ဆိုရပြင်မယ်ဟိုက်တန်ဘူကကျွန်တော်0.5ပဲထားမယ် အဲ့တော့လိုတားလေးတစ်ချက်ကြည့်ကြည့်ပါနော်အခုဆိုရင်ကလစ်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီလိုအသေးတစ်ခုရလာလိမ့်မယ်အဲ့တော့ဒီမှာပေးထားတဲ့ရှရဒသမ sorry 9ဒသမရှင်းလေးခုအတိုင်းဒီမှာရလာလိမ့်မယ်ဒါကိုကျွန်တော်တို့ဒီဘက် down လေးကိုတင်လိုက်မယ်နော် down တင်လိုက်ပြီဆိုရင်တစ်ခါဒီဒီလိုကန့်လန့်ခွဲပါလေ sorry vertical pe diagram နေပြီးတော့မလာပြီးတော့တစ်ချက်နှိပ်ပြီးတော့ဆွဲလာခဲ့ guideline တစ်ခုခေါ်လာခဲ့ပြီးရင်အဲ့နေရာလေးရောက်ပြီဆိုရင်ကျွန်တော်တို့ mouse ကိုလှုပ်လိုက်လို့ရပြီအဲ့တော့ကျွန်တော်တို့ရရဲ့ဆ ాయి ရက်ဒီ အော်ဒီဟာလေးဖြောက်မယ်နော်ဒီဟာလေးဖြောက်ချင်တယ်ဒီအဆက်ဒီ selection လေးဖြောက်ချင်တယ်ဆိုတော့ control D Okay ဒါဆိုရင်ကျွန်တော်တို့ရဲ့ side bar က open နဲ့ဒီပဲနှစ်ချောင်းအညီရလာပြီအဲ့တော့ margin ကလည်းကျွန်တော်တို့ခြာပြီးသွားပြီဆိုတော့ကျွန်တော်တို့သုံးသွားတဲ့ tool ကဒီမှာ rectangular marquee tool ကိုသုံးထားတာနော်ဒီ fix size ကိုသုံးထားပါတယ်အဲ့တော့အဲ့ fix size ကိုသုံးတဲ့လို့ရှိရင်ဒီလို guideline တွေကိုအညီချနိုင်တယ် Okay ဒါဆိုရင်ဒီအခုဒီကျွန်တော်တို့ side bar ပြုတဲ့ဒီ side bar ပုံမှာကျွန်တော်တို့ guideline ခြာတဲ့အစရင်တော့ကျွန်တော်တို့ပြီးသွားပြီ ဘာမအောင်ဆု well And, ံးနေเนကျ hint, ွန်တော well ်တို့ဖိဆာရရိုက်တော့မယ်ဆိုရင်စာကိုအကျဉ်းစီပြရပါမယ်။စာအကျဉ်းစီဖို့အတွက်ကျွန်တော်ဒီမှာ type 2လို့ click တစ်ချက်နေမယ်။ပြီးတော့ရင်ကျွန်တော်ဒီနေရာမှာဒီညာဘက်ခြမ်းနေ site ပြရရမယ်နော်။ညာဘက်ခြမ်းနေ site ပြရရမယ်ဖြစ်တဲ့တဲ့ဒီအပေါ်နားလေးကို click တစ်ချက်နေမယ်အလေးပေါ့။အဲ့တော့ကျွန်တော် alignment ဒီ center ယူထားမယ်။ဒီမှာကျွန်တော် font change နေမယ်နော်။ W 56ကိုသုံးမယ်။ size ကကျွန်တော်ဒီနေရာမှာ 30လောက်ထားကြည်မှာအဲ့တော့မြင်လာအခံဘွယ်ဖိတ်ကြလာဆိုပြီးရေးမယ်ပြီး move to လေးပြန်ယူမယ်ဒီဟာလေးကိုကျွန်တော်တို့အောက်ဘက်ကိုနည်းနည်းရွှေ့လိုက်မယ်ရပြီပြီးတော့အရင်ကျွန်တော်တို့ဒီအောက်မှာထပ်ပြီးရစာရေးမယ် type to လေး click တစ်ချက်နှိပ်မယ် ဒီကောင်လင်းလာတော့ကိုခံ ਵੇਂ ပြီးတော့ကလစ်တချင်နေမယ်အလိုက်မန်တီကျွန်တော်တို့စင်တာပဲယူထားမယ်ဆလုံမျိုးစာကျွန်တော်တို့ပြန်ပြီးတော့ပြောင်းပေးရမယ်ဆလုံမျိုးစာဒီခါကျွန်တော်တို့ W02 ကိုသုံးမယ်နော် W02 ပြန်အနက်ောက်မယ်ဆာဘရိုကျွန်တော်တို့ရိုက်ကြည့်အောင်နော်အော်လည်းရိုက်နေတဲ့အချိန်မှာခုနဒါရီမထွက်ဘူးဒါရီမထွက်ဘူးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ အခုရိုက်နေတဲ့စာကိုခဏလေးညတ်ထားမယ်နော်ဒီ move to လေးကိုပြန်နှိပ်မယ်ပြီးတော့ကျွန်တော်ပြန်သေးတော့ရမယ်ဆိုတော့ edit ထဲမှာကျွန်တော် preference ဆိုရရှိပါနော် preference လေးကိုများတင်လိုက်မယ်ဒီနေရာချက်မှာကျွန်တော် type ဆိုရရှိအ type ဆိုတဲ့ဟာလေးကို click တစ်ချက်နှိပ်မယ်နေလိုက်လို့ရှင့်ကျွန်တော်ဒီနေရာမှာဒီ type preference တဲ့ရောက်သွားမယ်နိအဲ့မှာကျွန်တော် use markdown ဆိုတဲ့ဟာလေးကိုအမှန်ကြီးဖြုတ်မယ်ပြီးရင် okay နှိပ်မယ်အဲစုံရပြီ title လေးပြင်ရွေးမယ်ဒီနားလေးပြန်နှိပ်ပြီးတော့စာဆက်ရိုက်လို့ရပြီ အရစလုံး site ကနေလည်းကြီးသွားတယ်ဆိုရင်ဒီစားတွေအကုန်လုံးဆက်လက်ပေးလိုက်မယ်ဒီမှာ site ကိုကျွန်တော်လည်းပြင်လိုက်မယ် site ကို90လောက်ထားလိုက်မယ်ပြီးတော့ရင်အ ndercom အဲ့တော့ဒီနောက်ကပြန်နှိပ်ပြီးတော့ကျွန်တော်ဆက်ရိုက်မယ်အဲ့တော့ကိုစာအနည်းများမှောက်မှုပြီးပြီးတော့စလုံး site တွေကိုပြင်ပြိုးဖို့လိုပါတယ်ဒီမှာ90နဲ့ပြရတယ်ဆိုပေမဲ့တကယ်ရင်အခုဒီစား အာကိုရိုက်တဲ့အခါကျရင်တော့20နဲ့ရကြမှရမယ်။ဒါမို့24နဲ့အဆင်ပြေတယ်ဆိုနေ24ပေါ့။ဒါကိုရဖိဆာကသူက site ကမတူလေဖိဆာ site တွေကမတူတာဖြစ်တဲ့အာတချို့တွေကျတော့ဖိဆာအသေးကိုရွေးထားတယ်။ရွေးထားတဲ့ဆိုင်တွေကကျတော့အများကြီးဖြစ်နေတယ်။အဲ့ခါမျိုးကျတော့ကျွန်တော်တို့ကဆိုင်တွေကို site တွေရှော့ပေးရမှရမယ်။အာတချို့တွေကျတော့လေ ထဲတဲ့စာရီရနေပြီးတော့ရွေးထားတဲ့ဖိစာရီကအကြီးအဖြစ်နေအဲ့ခါမျိုးကျရင်ကျွန်တော်တို့ကဆလုံး site ကိုနည်းနည်းလေးကြီးကြီးလေးနဲ့ရိုက်ပြီးလို့ progress ပြနေတာပေါ့အဲ့တော့ဒါကကိုကတမတ်ချက်မရှိဘူးကိုရဲ့ဖိစာကရွေးထားတဲ့ပုံမှာမှန်တည်တယ်နောက်တစ်ခုကဒီရိုက်မဲ့စာရီအပုံမှာမှန်တည်တယ်နော်စာအနည်းများမှန်မှန်တည်တယ်ဖိစာအကြီးသေးပုံမှာမှန်တည်တယ် site ကကြတော့ကိုကကိုကြည့်ပြီးတော့ညှိရမှာဖြစ်တယ်နောက်ဆက်ပြီးတော့ကျွန်တော်ရိုက်မယ် ဒီမှာအေးတီရာ ਈ အကိုဆိုတော့အပေါ်တချောင်းမှာထားရနိုင်လားမရနိုင်လားပြန်ပြီးတော့ကြည့်ကြည့်အောင်။အရှိမပြန်နှိပ်ပြီးတော့ best way တစ်ချက်ဆိုရင်တော့ရတယ်ဗောနော်။ဆိုတော့ဒီနေရာမှာအဲ့တော့ပုတ်ကလေးချပြီးမရပါဘူး။ရ UI ဒါကတော့ဒီဒရိုဒါ version တစ်ခုဗောနော်။ဒရိုဒါ version တစ်ခုရသွားပြီ။ပြီးတော့ယင်မလုပ်လို့လဲဆိုတော့ ကျွန်တော်ကတော့အခုရိုက်ပြတာဘယ်လိုလဲဆိုတော့အခုကဒီပုံမှာတလီယာရိုက်ထားတာနော်ပြီးတော့ရင်အခုပုံမှာတလီယာရိုက်ထားရင်ဒီအောက်ကတလီယာရိုက်ထားရင်သရိုသားတောက်ကတလီယာရိုက်တယ်သရိုသမီးတောက်ကတလီယာရိုက်ထားမှာပေါ့ဆိုတော့ကျွန်တော်အဲ့လိုလေးယာလေးခွဲရတဲ့ခါကျတော့ပြင်ရတာပိုပြီးတော့လွယ်တာဖြစ်တဲ့အတွက်အဲ့လိုလေးခွဲရပြမှာဆိုတော့အခုဒီကောင်ကိုပွားလိုက်မယ်နော်ပွားဖို့တက်ကျွန်တော်ဒီမှာ move to လေးရလေပြီးတော့ရင် passport ပုံပွားသလိုပဲ order ပြပြပြီးတော့မှအောက်ကိုဆွဲချလိုက်မယ် အဲ့ဒါဆိုရင်ဒါအခုပေါ်လာတဲ့လိုဒါတွေ့ပြီးတော့ပြီဒါတူတူတူပြီးတွေ့ရမှာအဲ့တော့ကျွန်တော်ကဒီလိုပွားနေဆိုတော့ကအပေါ်ပုံစံနဲ့အောက်ပုံစံတို့တစ်ထပ်နဲ့ကြားစီကျနေတာအဲ့တော့ကိုဒီလိုလေးပွားလိုက်တာပြီးတော့အရင်ကျွန်တော်ဒီမှာ type 2လေးပြန်ရွေးမယ်အဲ့တော့စာဒီကဒီထိတူတာဖြစ်တဲ့အတွက်ဒီထိကိုပဲ select ပေးလိုက်မယ်ပြီးအဲ့ဒါကိုဖျက်ချလိုက်မယ် ต่อจากนั้นเราก็เมนเกลไปต่ออีกทีนึงเอาเราจะ move to เลยเปลี่ยนยุเลยนะสาวเอาไอ้โหลนี่อัจจันซีไปอ่ะนะทุกทีมาเราจะโทรศัพท์นําเหมยีเลยไอ้ตัวโกเราทีมาคลิกที่ช่องนี่เลยเนาะ type to เลยเปลี่ยนยุเลยเราในเนี้ยมาคลิกที่ช่องนี่เลยมาโทรศัพท์นําเหมอ่ะมอนแทวยาเนาะสรมอนแทวยาเอาเลยยีไว้ละရှင်เราก็ดาว select ไปได้มั้ยภายต่ออย่างเราก็ไม่เลยสอทีมา ဖောင်ပြောင်းလိုက်မယ်ဘောနော် W48 38ကိုသုံးမယ်အဲဆိုရင်ဒူတားနံပါတ်ကဒီလိုလေးဖြစ်သွားပြီအားပြီးတော့ရင်ကျွန်တော်တို့ဒါလေးကိုဘယ်လိုလုပ်မလဲဆိုတော့အခုဒီနေရာမှာဒီလိုဗောနော်ဒီလိုဘောင်လေးပေါ်နေဘောင်လေးပေါ်ဖို့တော့ဒီမှာ show transform เนาะ show transform လေးကျွန်တော်တို့ on မှာဒီလိုဘောင်လေးပေါ်ပါမယ်အော် keyboard က alt key ရဲ့ shift key ဖိထားမယ်ဒီ down တစ်ခုကနေနှိပ်ပြီးတော့အပြင်ဘက်ကိုဆွဲထုတ်လိုက်မယ်အားစလုံးကဒီလိုလေးကြီးလာလိမ့်မယ် โลจิเนเนี่ยຫນີທັນຍ້າຍໄປဆိုရင် mouse ကိုລົດປ່ຽນ keyboard ကိုປ່ຽນຫຼຸດໄປແມ່ເອົາສະໂລງວ່ານິແນ່ລະជីວ່າໄດ້ໃສ່ປ່ຽນໄປລະນິແນ່ລະປ່ຽນຊ່ອມຊ້າຢູ່ສອນ end account ໄດ້ແມ່ເນາະໂອເຄດາດູໆດານໍາແມ່ຍີຖ້າລະມາເອົາສະໂລງວ່ານິແນ່ລະອ່າດິລູລະນິແນ່ເຊ່ລະແມ່ເນາະດາດູດານໍາແມ່ວ່າປີຕ້ອງໃຫ້ຈະເນາະດູດູຕິມີນໍາແມ່ຍີແມ່ສໍເດຕາລີ້ໂອຈັນເຮົາ กดกี้ผิดไปแล้วทีนี้เอาแผงโซ่ไปปွားไล่แม้ไทป์2นี้เราย้วยไล่แม้พี่ต่อให้ดีจาร์ดมาคลิกတစ်ချက်နေแม้ control a နေแม้เนาะ select အကုန်လုံးပြไล่แม้ပြီးတော့ပြဆိုရင်တို့တို့ဒီနာမည်ရေးแม้ဖြတ်ပြီးဒါဆိုရင်ဒရိုသားเนี่ยဒရိုသားဘက်ကနာမည်လေး၄ရແມ้တို့တို့ဒီနာမည်ရແມ้အဲဒီလိုလေးဖြစ်လာပြီး ဒီတော့ရင်ကျွန်တော်ဒီမှာကြံပါသေးတယ်เนาะရေးရမယ့်စာလုံးလေးတွေ R type 2ရွေးမယ်ကလစ်တစ်ချက်နှိပ်မယ်ဒီကား W 43နော်သူ43ကိုရွေးမယ်နှိပ်ပါတော့ Solid W43 อืมเนี่ยဆိုရင်ဒီလိုလေးဖြစ်လာပြီအဲ move tool ပြန်ရွေးမယ်ဒါလေးကိုကျွန်တော်တနည်းအား ခဏရှုပ်တယ်လိုက်မယ်နော်ပြီးတော့ယင်ဒီဟာလေးကိုကျွန်တော်ဆွဲပြီးတော့ပွားလိုက်မယ်8 type 2ရေးမယ်ဒီ text ကို click တစ်ချက်နှိပ်မယ် control a နှိပ်မယ် all select ပြေးလိုက်တာနော်အဲ့တော့ do go ဆိုရယ် select ပေါ့နော်အလိုလိုရေးနိုင်တယ် move tool လေးပြန်ရေးမယ်ဆိုရင်ကျွန်တော်တို့ face လေးကဒီလိုလေးဖြစ်လာပြီပြီးရင်ဒီအောက်က change sheet ရဲ့ selection လေးတွေကိုကျွန်တော်တို့ဆက်ပြီးတော့ရေးမယ် အဲ့တော့ကိုကျွန်တော်ဒါလေးကိုပွားလိုက်မယ်เนาะတစ်ခုပြီးတော့အရင်ကျွန်တော်ဒီမှာ type 2လေးကျွန်တော်ရွေးလိုက်မယ်ပြီးမှဒီကြားထဲမှာ click တစ်ချက်နှိပ်မယ်ပြီးရင် control a နှိပ်မယ် all select gms ကတစ်ဖက်တော့ မင်္ဂလာအခံပွဲအဲ့ဒါလေးကိုကျွန်တော်တို့ကဒီလိုမျက်တောင်အဖွင့်ပေးလေးနဲ့ကျွန်တော်ရေးတာရှိတာပါနော်အဲ့လိုမျက်တောင်အဖွင့်ပေးလေးနဲ့ရေးမယ်မင်္ဂလာအခံပွဲစင်ပါပြုလို့မိဖြစ်ပါရဲ့အပါဆီဇင်တန်း ใจของจับไปคิมินยินีซาเผ็ดจับได้โอเคดังนั้นเองจรเราเนี่ยท okay, ี่ดาเลียอ่ะดีโลเล่ขึ้นมาพี่เนาะดีฮะนี้เราฟอนต์เชนจ์เนเลยส่วนละเชนเลยเนาะดีฮะนี้เลือกไปได้มั้ยเลือกไปปั๊บเลยရှင်ที่มาฟอนต์ตัวขุเราเปลี่ยนเลย W 92ตามมาหมดเอ้ย W 94เนาะกูใจจะทาเลยอ่ะบาเน่ အပြင်ပ um so ြီးတော့ချုံကြည့်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီဖိဆာလေးကဒီလိုလေးဖြစ်လာပြီ။ကျန်တာမှာကျွန်တော်တို့ပြန်ပြီးတော့ပုံစံလေးချမှင်ပြီးလို့ရရှင်လိုတာလေးပြီးကျွန်တော်ထည့်မှင်နော်ပြီးလို့ရရှင်ကျွန်တော်ညှိမှင်။အော်ဒီနေရာမှာကျွန်တော်ရေးရနည်းနည်းလေးလွှဲရတာနော်။အောက်ပါအစီအစဉ်မဟုတ်ပါဘူး။ဒီဗက်ချမ်းမှာကျွန်တော်ရေးမှဖြစ်တဲ့အတွက်တစ်ဖက်ပါအစီအစဉ်ဆိုပြီးတော့ကျွန်တော်ပြန်ပြင်ရေးရမှာ။ အဲ yeah, it, yeah, ့တော့ကျွန်တော်ဒီမှာ type tool လေးပြန်ယူမယ်။ဒါလေးကိုဖျက်လိုက်မယ်။ select ပေးပြီးတော့။ဟုတ်တဖက်ပါအစီအစဉ်တိုင်းဆက်ပြီးရေးပေးမယ်။ move tool လေးပြန်ယူပြီးတော့ကြည့်ကြည့်အောင်။အရင်ကရေးဖိတ်စာလေးကဒီလိုလေးဖျက်လာပြီ။ဒါကိုကျွန်တော်ပြန်ပြီးတော့နေရာတခြားပြန်ရွှေ့ပေးဖို့ပဲလုပ်တော့တယ်။ဒီစာတွေအကုန်လုံးကိုကျွန်တော်စနစ်တကျပုံစံမျိုးအတိအကျထားချင်တယ်နော်။အဲ့တော့ကိုဒါလေးကို ဒီ layer တွေအကုန်လုံးဆက်လက်ပြီးလိုက်မယ်။ဒီထိဆောင်းဝင်ပြီးတော့မှအအောင်တီကိုအောက်ကနေနှိမ့်ပြီးတော့မှအပေါ်သွားသွားအပေါ်ကနေနှိမ့်ပြီးတော့အောက်ကိုသွားသွားအဒီကဒီဟာတွေအကုန်လုံးဆက်လက်ပြီးလိုက်နိုင်မှာ။အဲ့တော့ဒီ layer ကိုကြည့်မှာဆိုရင် layer တွေအကုန်လုံးဆက်လက်ပြီးသွားမှာ။အဲ့တော့ဒီနှစ်နဲ့ဒုတိယဆို layer နှစ်ခုပဲဂျန်ငယ်မှာဒီဟာတွေအကုန်လုံးကိုဆက်လက်ပြီးထားတာ။ပြီးတော့ကျွန်တော်ဒီမှာစန်တာဆိုဆီနော်ဒီစန်တာလေးကိုတစ်ချက်နှိမ့်မှာ။အဲ့တော့ဒီစာတွေအကုန်လုံးကဒါစန်နဲ့ပုံစံမြင်ကြီးသွားပြီ။အဲ့တော့ဒီအပေါ်အောက် ပဲရှိတော့ねเนาะဒါလေးကိုကျွန်တော်ပြင်ပြီးတော့နည်းနည်းလေးညှိမယ်။အော်ဒါလေးကိုဒီလိုလေးနည်းနည်းလေးရွှေ့လိုက်မယ်။ဒီဆားကိုလည်းအတိုင်မယ်။လိုအပ်သလိုလေးပေါ့နော်။လိုအပ်သလိုလေးနည်းနည်းပြင်ပြီးတော့ညှိလိုက်မယ်။အဲ့တော့ကျွန်တော်ရဲ့ဖိဆာကဒါအခုဒီပဲချမ်းဒီပဲချမ်းတော့ပြီးသွားပြီနော်။ဆိုတော့ပြင်ကြံပြီးတော့ဗာကြံမှာလေဆိုတော့ဒီပဲချမ်းမှာအဆီစင်ဆိုတော့ကြံမယ်။အဆီစင်ကြံမှာဖြစ်တဲ့အတွက် ဒါဒီပချံကိုကျွန်တော်ပြန်ပြီးတော့စအောင်ဆက်ရိုက်မယ်ဒီအပေါ်မှာကျွန်တော်ဒီမှာကလစ်တစ်ချက်နေမယ်နော်နေပွဲလို့ရှင့်ဒီမှာစန်တာပဲယူထားမယ်စလုံမျိုးစားစလုံမျိုးစားကျွန်တော် W 27 27သုံးမယ်နော်စာဒါလေးကိုအနောက်ခေါင်မင်းလာအစီအစဉ်စင်ပြီးကျွန်တော်ရိုက်မယ်ပြီးတော့ရင် move to လေးယူမယ်အဲ့တော့တေးနေတယ်ထင်ဒါလေးကို under shape ဖိပြီးတော့မှာ ဒီလိုလည်းနေနေလေးဆွချဲလေးလူရတယ်ပြီးရင် add comment or type ပြီးတော့သူ့အောက်မှာကျွန်တော်တို့ဆက်ပြီးတော့ရေးမယ် or type 2လေးပြန်ရွေးမယ် click တစ်ချက်နှိပ်မယ်ဒီခါမင်္ဂလာနေ့ရက်ပေါ့နော်မင်္ဂလာနေ့ရက်ဖြစ်တဲ့အတွက် W49 ကိုသုံးမယ် or မင်္ဂလာမင်္ဂလာနေ့ရက်ပြီးရင်ကျွန်တော်ဒီမှာ move to လေးရွေးလိုက်မယ် ดาลิโอเนเนะเลดิโลเลเฉ่ไลมสโลนเนเนะเตอีนีเนาะပြီးရန်အနခေါမယ်ဒါလေးကိုအော်ဒါကီဖိပြီးတော့မှာဒီလိုလေးဆွဲပြီးတော့ပွားလိုက်မယ်မင်္ဂလာနှိရပြင်မင်္ဂလာချေပြီးတော့ယင် move to လေးရွေးမယ်နောက်တစ်ခုထပ်ပွားမယ်မင်္ဂလာနှိရโอเคပြီးသွားယင် move to လေးရွေးမယ်အော်ဒါလေးကိုဒီအောက်ကိုเนเนะเลရွှေ့ထားလိုက်မယ် ဒီတော့အမှကျွန်တော်ပြန်ပြီးတော့ညှိမယ်နော်စော်တာလေးကိုအောက်မှာရေးဖို့အတွက် type 2လေးနဲ့ကလစ်တစ်ချက်နေမယ်ဒီခါကျွန်တော်တော့သုံးမဲ့ font က w20 20ပေါ့နော်20ဆိုတဲ့ font ကိုသုံးမယ်အော်ဆက်ပြီးတော့ရိုက်မယ်1382ခုနဲ့သံမုန်လာစံ17ရဲ့ ရင်းလေးလိုကဇတရရဲ့ဇတလ2019เนาะယောက်ကပါရရလဲဆိုတော့တောက်ကြနေအဲ့အလိုလေးရေးလိုက်မယ်ပြီးတော့ရင် move to လေးယူမယ် move to ယူရလို့ရှိရင်ကျွန်တော်ဒါလေးကိုတစ်ခုထပ်ပြီးတော့ပွားလိုက်မယ်ဒီလိုလေးเนาะအဲ့တော့ type 2ပြန်ယူမယ်ဒီဈားတဲ့ကို click တစ်ချက်နေမယ် control a နှိပ်ပြီးတော့ all select ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာထပ်ပြီးတော့ရေးမယ်နည်းနည်းခဏနိုင်เนาะ လေလေစနနာ move to ရေးမယ်ဒါလေးကိုကျွန်တော်တို့တစ်ခုပွားလိုက်မယ်ပြီးရင် output ထင်မှာရေးမယ်အဲ့တော့ရေးမစာက update အောင် .e မြရာရေမင်္ဂလာနေပြီနော် update အောင်မင်္ဂလာနေပြီ โอเคแล้วจากนั้นเราก็ส่าอาจารย์เลยอ่ะดีๆเลยยาละพี่ดีข้างอ่ะตะด้วยนะดีข้างอ่ะตะด้วยทีนี้ครูอ่ะตะด้วยโอเคแล้วจากนั้นเราเรียกเพจอาจารย์เลย ရေချင်းလေးရပါပြီပြီးတော့ရင်ကျွန်တော်တို့ဒီပုံမှာပါလေးလုံးမယ်ဆိုတော့ပုံလေးထည့်မယ်ပြီးလို့ရှိရင်ဆလုံးကာလာလေးတွေကျွန်တော်တို့ထည့်လိုက်မယ်နော်ဒီဖိတ်စာကာလာဒီဇိုင်းနဲ့လုံးပြအောင်ဖြစ်တဲ့အတွက်ကာလာလေးတွေကျွန်တော်တို့ထည့်ပြမယ်ပြီးလို့ရှိရင်လိုအပ်တဲ့ပုံလေးတွေကျွန်တော်တို့အလားပါပုံလေးတွေကျွန်တော်ထပ်ထည့်မယ်အဲ့တော့ဖိတ်စာဒီဆောင်ရိုက်ပြီးဆိုရင်ကျွန်တော်တို့ဒီလိုအချမ်းလေးတွေအရင်ဆုံးရိုက်ပြရပါတယ်နော်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ဒီမှာဒီကောင်းစင်ရိုက်လိုက်တယ်ပြီးတော့ရင်တို့တာပက်ချံပေါ့နော်အဲ့လိုကြီးရိုက်လိုက်တယ်ပြီးတော့ရင်ဒါလေးကိုပွားပြီးတော့ဒီမှာတို့သူတိရိုက်လိုက်တယ်တို့သူတိပက်ချံကိုရိုက်လိုက်တယ် ပြီးတော့ရင်ကျွန်တော်ဒီမှာသူအမှားဒါလေးစိုက်ရေးတယ်ဘောနော်တစ်ခုပြီးတော့ရင်တော့တို့ဒါနာမည်နဲ့တို့ဒီမိနာမည်အဲ့တော့တို့ဒါနာမည်အရင်ရိုက်တယ်ပြီးွားရင်ဒါလေးပွားပြီးတော့တို့ဒီမိနာမည်ရိုက်လိုက်တယ်အတူတူပဲဖြစ်တဲ့တဲ့နော်အတူတူကိုကျွန်တော်အရင်ဆုံးရိုက်လိုက်တာပြီးတော့ရင်ဒီဘက်ခြမ်းမှာနေ့နဲ့ဒိုးကိုဆိုတာတက်တက်စီဘောနော်အဲ့လိုရိုက်ထားရင်ပြီးတော့ရင်ဒီဘက်ခြမ်းမှာကျွန်တော်မင်္ဂလာအစည်းအဝေးနော်မင်္ဂလာနေ့ရက်ပြီးလို့ရှင်သူအောက်ကနေ့ရက်ဘောနော်ဖောင်လေးတွေကဖောင်ကတော့ကျွန်တော်တော့မတူအောင်ထားပြီးတယ်ဘောနော်အဲ့လိုပို့ပြီးတော့ တန်ရှာမီတာမူရှိအေ okay, now, turkey, ာင yani ်ဆိ EN ုဖောင်တူရအောင်လို့ရှိရင်ဖရလာတမျိုးဖြစ်တော့အဲ့ဒွကြောင့်ဖောင်မတူအောင်ကျွန်တော်တို့ဒါလေးကိုဒီလိုလေးချိန်ထားတာနော်ဆလုံအကြီးသေးရတာကိုရဲ့ဖိဆာမှုမှမတီးပြီးတော့နည်းနည်းလေးလိုအပ်သလိုညှိပေးရမှာโอเคဒါဆိုရင်တော့အခုဒီမှာအကြမ်းပြီးသွားပြီအကြမ်းပြီးသွားပြီဆိုရင်ထပ်ပြီးတော့မှကျွန်တော်တို့သူ့အပေါ်မှာပုံလေးတွေကလာဒီဇိုင်းလေးတွေဒီကျွန်တော်တို့ထပ်ပြီးတော့လုပ်မယ်နော်အရင်ဆုံးကျွန်တော်တို့ဒီ background color လေးကျွန်တော်တို့ထည့်မယ်နော် background color ထည့်ဖို့အတွက်ကျွန်တော်ဒီမှာဒီ background ဆိုတဲ့နေရာမှာအရာလေးတခုရွေးလိုက်မယ် နော်အအရောင်လေးပပလေးအအရောင်လေးခုယူလိုက်မယ်โอเคနေမယ်ပြီးတော့အရင်ကျွန်တော်봐လို့မြင်လို့ဆို gradient 2လေးကျွန်တော်ယူမယ် gradient 2ယူရအောင်လို့ရှိရင်ဒီအလယ်မြင်းပေါ့နော်ဒီအလယ်မြင်းအနေနဲ့အလယ်နားလောက်ကိုခန့်မှန်းပြီးတော့ကျွန်တော်နှိပ်မယ်နှိပ်ပြီးတော့အပြင်ဘက်ကိုဆွဲထုတ်နိုင်မယ်ဒါ shift ကိုဖိထားပြီးတော့အပြင်ဘက်ကိုဆွဲထုတ်လာနော်အဲဆောရင်တော့တံတန်းလေးထွက်လာလိမ့်မယ်အဲ့တော့ကျွန်တော်ရဲ့ background ကဒီလိုလေးဖြစ်လာလိမ့်မယ် အယောင်မနော်အဖြူလေးနဲ့ဆက်ထားတာတော့ background ဒီအယောင်လေးနဲ့ဒီဘက်ကကျတော့အဖြူဆိုတော့ဒီဒီဟာအဖြူလေးကဒီလိုအလယ်မှာဝိုင်းနေတာအဲ့ဒါကျွန်တော်တို့ဘာကိုရွေးထားလို့လဲဆိုဒီဘက်မှာသူကဒီ gradient to to option လေး၄မျိုးရှိရတယ်ဒီမှာ၅မျိုးရှိရနော်အဲ့၅မျိုးကကျွန်တော်ဒုတိယတစ်မျိုးပါနော်အဝိုင်းလေးဒီ radial gradient လေးကိုရွေးထားတာဆိုတော့ဒါလေးကဒီလိုလေးဖြစ်လာလိမ့်မယ် ကိုယ်စောင်စ वेत လောက်ကဒီအဖြူရနေရာပို့စာပို့ကျေလာလိမ့်မယ်ဘောနော်အလိုလေးအော်တည်အောင်နဲ့ထည့်တာထည့်ဒီလိုအရင်လေးတွေဆက်ပြီးထည့်နေဆိုရင်တော့ပို့ပြတ်ကောင်းပါတယ်โอเคဒါဆိုရင်ဒီ background ဘောနော် background ကျွန်တော်ဒီလိုပပလေးအရင်ပပလေးတခုနဲ့ကျွန်တော်ထည့်ထားတယ် gradient 2လေးနဲ့နှစ်အောင်ဆက်ပြီးထည့်ထားတယ်ပြီးတော့ယင်ကျွန်တော်ဘာလို့မလဲဆိုတော့သူထဲမှာကျွန်တော်ထည့်ရမယ့်ပုံလေးရှိတည်ရဲ့နော်အော်ထည့်ရမယ့်ပုံလေးတွေကကျွန်တော်ပေးထားတဲ့ file ထဲမှာရှိပါတယ် အဲ့ဒီ file ကိုကျွန်တော်ဖွင့်လာမယ်နော်။ဆိုတော့အဲ့ဒီထဲမှာကကျွန်တော်ဒီမှာပေးထားတဲ့ပုံလေးတွေအိစံမမို့နော်ဒါလေးတွေအိစံမပေးထားတာ။ကိုယ်ကတခြားအရှိရဆိုရင်လည်းတခြားယူသုံးလုပ်ရတယ်။အဲ့တော့ကျွန်တော်လွတ်တဲ့ပုံစံတိုင်းလက်လုပ်ချင်းလေးရရတယ်။မလို့ရှင်းအောင်ဆိုရင်လည်းအခုကြိုက်တဲ့ဒီဇိုင်းပုံနော်။ကိုယ်ကကိုဖန်တီးလုပ်လေးရပါတယ်။ဆိုတော့ဒီမှာကျတော့ကျွန်တော်အိစံမပြတာဖြစ်တဲ့အတွက်ဆိုတော့ဒါလေးကိုအခုကျွန်တော်ပထမဆုံးအစနည်း။ဒီဟာလေးယူမယ်နော်။ဒီဟာလေးကို ဒါအခု Photoshop CC version ဖြစ်တဲ့အတွက်တော်အထဲဝင်ထနေရနေလေးတော့ CS3 နဲ့တည်းတော့မတူဘူးပေါ့နော်။အခုဒီကောင်လေးကိုကျွန်တော်နှိပ်ပြီးတော့မှဒီအခုပြင်နေတဲ့လက်ရှိပုံလေးကိုကျွန်တော်ဆွဲထည့်လိုက်ခဲ့မယ်။ပြီးရင်ကျွန်တော် mouse လေးကိုဒီထည့်ကိုပြင်ဆွဲထည့်လိုက်ခဲ့မယ်။အပောင်းလေးပါလိုက်ရင် mouse ကိုလွှတ်လိုက်မယ်။ဆိုတော့ဒါလေးကိုချဲ့ကြည့်မယ်ဆိုရင်ကျွန်တော်ရဲ့ပုံလေးကဒီလိုလေးဖြတ်လာလိမ့်မယ်။ဒါကိုဒီအောင်နားလေးထားမယ်။အကြီးသေးကိုကျွန်တော်အစဉ်ပြေးတူလို့ပေါ့နော်။ Alt key နဲ့ Shift key နဲ့တွဲနှိပ်ပြီးတော့ဒီ down arrow နဲ့နှိပ်မယ်။ပြီးရင်အပြင်ဘက်ကိုဆွဲထုတ်မယ်ဆိုရင်တော့ဒါအကြီးသေးကြီးရပါတော့နော်။ โอเคตานี้โอ้ออสินเปียงแล้วเนี่ยฐานยาไปส่วนเองอันน่ะขอดเลยโอเคถัดพี่แล้วมาเจอเราอ่ะดีเบมาสีเดปุ้งนี้นี่เราจะถัดๆมั้ยสอตานี้เปลี่ยนโนจิมั้ยไอ้แทอันเราโหลจนในปุ้งนี้เนาะดีปุ้งนี้เราจะแทมเลยสอตานี้โอ้นึกพี่แล้วมาทีเดียวซื้อแทลาเกมเอาไอ้กองจาเราเจอเราดีดองปอนเนาะดีเพซาเยดองนี้ปอน4ดองนี้เราก็แทมา အဲ့ဒါဒီတောင်းလေးကိုကျွန်တော်ခံမပြီးတော့ဒီလိုလေးရှွေးလိုက်မယ်။ Okay တေးတဲ့ကြီးတာကျွန်တော်ပြင်ပြီးတော့ပြင်လို့ရတယ်နော်။တေးတဲ့ထင်နေနေလေးကြီးလဲလို့ရတယ်။အလူးလေးရလာမယ်။ပြီးတော့အရင်ကျွန်တော်ဒါလေးကိုထပ်ပြီးတော့ပွားမယ်နော်။ဒါလေးကိုနှိပ် ऑडर ဖိမယ်ပတ်စပို့ပုံပွားတဲ့လို့ပြေအော်တက်ဖိပြီးတော့နှိပ်ပြီးတော့ဆွဲလာခဲ့မယ်เนาะ shift ကြည့်ဖိထားမယ်တံတန်းနဲ့ထွက်ဟုတ်တဲ့ပြီးဒါလေးကိုကျွန်တော်ဒီမှာ control t transform ပေးလိုက်မယ်เนาะ transform ပေးပြီးလို့ရှေ့အဲ့ဒီမှာ right click ထောက်ပြီးတော့ flip horizontal เนาะ flip horizontally နှိပ်မယ်ဒီလိုလှည့်လိုက်မျိုးเนาะဘေးနေညာနေလှည့်မှာအဲ့ဒါ flip horizontally နှိပ်မယ်ပြီးတော့ရင် under come အဲဆိုရင်ကျွန်တော်ရဲ့ပုံလေးကဒီလိုလေးဖြစ်လာပြီ တခါထပ်ပြီးတော့သူ့ဒီအောက်ဘက်ပေါ့เนาะအောက်ဘက်ကိုလေကျွန်တော်အဲ့တိုင်းပွားလိုက်မယ်အဲ့တကူချင်းစီပွားလို့လေရာဒီနှစ်ခုတခါတွေပွားလို့လေရာเนาะအခုဒီမှာတော့ကျွန်တော်အေဆမ်အနေနဲ့တကူချင်းစီပဲပွားလိုက်မယ်ဟုတ်ဒါကိုကြတော့ကျွန်တော်ဘယ်လိုလုပ်လို့လဲဆိုတော့ control t transform ပေးမယ်ပြီးရိုက်ကလစ်ထောက်မယ်ဒီခါကျတော့ flip vertical ယူရအောင်เนาะ flip vertical ဒါလေးကိုအပေါ်ပြည့်နည်းနည်းပြင်တင်မယ်အဲ့တော့ဒီမှာပေးထားတဲ့ guide line ကိုနည်းနည်းလေးကြည့်ပြီးတော့အဆင်ပြင်အောင်လေးကြီးထားလိုက်မယ်เนาะ ยามีส่วนอันน่ะขามเเโอเคพี่ต okay, ่อให้จรเราดีเปเชนบ่เนาะดีเปเชนหาออกดีรูปนี้ซวยชาละกันไปปล่อยเลยตู้ก็เลยไอ้ตอนเนี้ย Ctrl D Transform ไปเลย Right Click ถ่ามไป Flip Vertical ยามเนาะดานี้โหญาตินี้จ้าต่อเนเนเปลี่ยนหีละมั้ยไปอันน่ะขามอ่ะสมมุติจรเราดีทาว4ด่านบ่เนาะด่าน4ด่านดีรูปนี้ยาละไปพี่ต่อให้เนาะจรตุเทโวป่าให้แท้ๆเหมือนนี้ซะเนาะ ဒီမှာပေးထားတဲ့ပုံလေးတွေကကျွန်တော်ရွေးလိုက်မယ်။အော်ဒီပုံလေးကိုကျွန်တော်ထည့်ချင်တာနော်။ဒါလေးကိုကျွန်တော်ဒီဘက်ကိုဆွဲလာခဲ့မယ်။အော်ဒီနေရာလေးချထားလိုက်မယ်။အဲ့တော့ဒီဟာကိုကြောက်တော့ကျွန်တော်ကဒီမင်္ဂလာအစီအစဉ်ဆိုတော့အောက်ကိုကျွန်တော်ထားချင်တာ။အဲ့အတွက်ကိုဒီအောက်မှာရှိတဲ့စာတွေအကုန်လုံးဆက်လက်ပေးလိုက်မယ်။ပြီးရင်သူ့ကိုနှိပ်ပြီးတော့အော်နည်းနည်းဆွဲချလိုက်မယ်နော်။ Okay. ပြီးတော့ကျွန်တော်ဒါလေးကိုဒီထဲကိုထည့်။ဒါအဲ့လိုလေးထားမယ်နော်။ဆိုတော့ဒါလေးကနည်းနည်းလေး ပုပ္ပွန်အနေနဲ့ကြည်ရတာပုံစံကြောက်ရပါလိမ့်မနော။အိုကေပြီးတော့ရင်ကျလို့ပတ်ထပ်လုပ်မယ်ဆိုတော့ဒီထဲမှာပုံလေးတွေထည့်အောင်မေးဒီနားလေးမှာနော်။အဲ့ဒါကိုဒီကပုံလေးကိုဆွဲပြီးတော့ဒီထဲကိုထည့်လိုက်ခဲ့မယ်။အဲ့တော့ဖြူချင်းဖြူရတော့တိတ်တဲ့ပုံမှာမဟုတ်ဒါမဲ့သူကနည်းနည်းလေးဒါလေးထည့်လိုက်တော့ပုံကိုကြည်ရတာလှသွားလိမ့်မနော။အဲ့ဒါကိုပုံလေးထည့်ထားလား။ โอเคပြီးတော့ရင်ကျွန်တော်တို့ဗတ်ထက်ထဲဝင်လေဆိုတော့ဒီဘက်မှာကျွန်တော်တို့ဒီမှာပြီးထားတဲ့ပုံလေးပုံနော်ဒါဗန်းပုံလေးအဲ့ဗန်းပုံလေးကျွန်တော်ထည့်မယ်ဒီထဲကိုဆွဲလာခဲ့မယ်အဲ့ဗန်းပုံလေးကိုဇာတော့ကျွန်တော်ဒီနားလေးဒါလေးကိုကျွန်တော်ဒီဘက်ကိုနည်းနည်းလေးချိန်လိုက်မယ်နော် ဆွဲချရမယ်ရပြီဆိုရင်နှောက်မယ်ဒီဟာကိုကြတော့ပွားပြီးတော့ဒီပဲချင်ကိုကျွန်တော်တို့ပို့လိုက်မယ်အိုကေဒါဆိုရင်ဒီအောက်မှာနည်းနည်းလေးလွတ်နေတဲ့ဟာနေတဲ့ဟာနေရပို့ပြီးတော့ကြည်ကြည်ရတာအဆင်ပြေသွားပြီအော်ရီဒီဘမ်ပုန်လေးတွေကိုဒီလိုအထင်းတိုင်းမထားကြရင်ဆိုရင်ဗာလုတ်လေးရသည်လို့ဆိုတော့အော်ပာတီရှော့လေးရနော်အဲ့လိုရေးရေးလေးထားလိုက်ရအောင် ကိုယ်လောတရားကျွန်တော်ဒီတိုင်းမှာ oposity အပြည့်ပဲထားမှာတရားပဲထားမှာเนาะโอเคပြီးသွားရင်ကျွန်တော်ဗတ်ထပ်လုပ်မှာလေဆိုတော့ဒီနေရာမှာမင်္ဂလာနေ့ရက်ပေါ့เนาะနေ့ရက်ဆိုတော့ကျွန်တော်ကလန်နာပုံလေးထည့်မှာကလန်နာပုံလေးထည့်ပဲဆိုတော့အကလန်နာပုံလေးရအုပ်မှာရှိတယ်ဆိုရင်အမ်ထည့်လို့ရတယ်မရှိဦးဆိုရင်ကျွန်တော်ဘယ်တဲ့ခေါ်ထည့်လို့ရဆိုတော့ font တစ်ခုကြီးနေခေါ်ထည့်လို့လို့ရเนาะဆိုတော့ဒါလေးကိုအရင်ဆုံးကျွန်တော်ဒီမှာ type 2လေးနဲ့ click တစ်ချက်နေနေ ဒီပုံမှာကျွန်တော်တို့ font လေးရွေးပေးရမယ်နော် font ရွေးမယ်ဆိုတော့ဒီနေရာကို click တစ်ချက်ထောက်မယ်အဲ့တော့ကျွန်တော်တို့သုံးမယ့် font က베레마ရှိမှာလေဆိုတော့ I should be I sorry U4 ရွေးသေးဒီဟိုဘာနော်60 60ဆိုတဲ့ font နဲ့မှာရှိပါတယ် ဒါလေးကိုတစ်ချက်အွှေ့ကြည့်ရအောင်။ဒီမှာ series 00နော်။ဒီ60ဆိုတဲ့ဖောင်တွေမှာရှိပါတယ်။အော်အဲ့လိုတစ်ချက်နေမယ်။နေလိုက်လို့ရှိရင်ကျွန်တော်တို့ဒီ corner ရဲ့ဒီ glass ဆိုတဲ့ box ထင်းမှာဒီမှာပုံလေးပြီးအောင်လုပ်ရမယ်။အဲ့ဒီမှာကျွန်တော်ဒီပုံလေးလို့ခြင်းတာ။အော်ဒီပုံလေးလို့ခြင်းတာဖြစ်တဲ့အတွက်ဒါလေးကိုနှစ်ချက်ခောက်လိုက်မယ်။နှစ်ချက်ခောက်လိုက်လို့ရှိရင်ဒီ box လေးခောက်လိုက်လို့ရှိရင်ဒီမှာပုံလေးတခုဝင်လာလိမ့်မယ်။အော်ဒီပုံလေးကိုအရင်ပြောင်းကြည့်နေဆိုရင်ကျွန်တော်ဒီစာလေးကိုဒီ finally select ไปเลยเนาะ select ไปบ่ละရှင်ဒီမှာ color ဆိုတဲ့နေရာမှာကျွန်တော်တို့သွားပြီးတော့ chain လိုက်อ่ะအကြောင်းတစ်ခုလေး chain နိုင်မှာပြီး okay နေမှာဟောဒီ font ကသေးတယ်ဆိုရင်ဒီမှာကျွန်တော်ဒီမှာ font size ကိုပြင်လို့ရတယ်30 30သေးသေးရဲ့ဆိုရင်ကျွန်တော်50လောက်ထားမှာเนาะ okay ဒါဆိုเนาะဒီပုံလေးอ่ะဒီလိုလေးကြီးွားလေးမယ်เอา move tool လေးရွေးမယ်ပြန်ပြီးတော့ကျွန်တော် ထုံကြည့်လိုက်မယ်ဒါလေးကိုကျွန်တော်တို့ခဏလေးဖဲထားလိုက်မယ်နော်အဲ့တော့ကြီးကြီးမဲဆိုရင်ကျွန်တော်တို့ရဲ့ပုံလေးကဒီလိုလေးဖြစ်သွားပြီဟောမြင်လာနေရဲ့မြင်လာနေရဲ့တော့ကကျွန်တော်တို့ပုံလေးထည့်ပြီးသွားပြီ ဒါလေးကိုကျွန်တော်ဒီပက်ချင် بوا လိုက်မယ်နော်။ဒါလေးကိုအမ် passport ပုံ بوا တယ်လို့ပဲ order ဖြည့်ပြီးတော့နှိပ်ပြီးတော့ဆွဲလာခဲ့မယ်ဒီပက်ချင်။ပြီးရင် mask ကိုလွှတ်မယ် keyboard ကိုလွှတ်မယ်။ဒါောက်ကျတော့ကျွန်တော်တို့ဒီပက်ချင်ပြန်လှဲ့ပါနော်။ဒီပက်ချင်ပြန်လှဲ့ခြင်းလဲဆိုရင် control d transform ပေးလိုက်မယ်။ flip လေးထောက်ပြီးတော့ကျွန်တော်တို့ flip horizontal ဆိုဆီရနော်။ flip horizontal တစ်ချက်နှိပ်မယ်။အဲဒီပုံလေးကဒီလိုလေးပြင်ပြီးတော့ဒီဘက်ကိုပြင်ပြီးတော့မျက်နှာမူလာလိုက်မယ်။ပြီးရင်အနောက်ခံ ད་ ပြီးတော့ရင်တော့ကျွန်တော်တို့ဒီထဲမှာဒီဟောပွားနော်17ရဖြစ်တဲ့အတွက်ဒီအစာလေးလေးထဲမှာကျွန်တော်17ဆိုတော့ခဏလေးထည့်ဂျင်လာအဲ့တော်ကိုကျွန်တော်ဒီမှာ type tool လေးနဲ့အပြင်မှာလွတ်တဲ့နေရာမှာ click တစ်ချက်နှိပ်မယ်နော် click တစ်ချက်နှိပ်ပြီးလို့ရှိရင်ဒီမှာကျွန်တော် font အခုရွေးနိုင်မယ် w 01ဖြစ်ပြပေါ့နော်01ဖြစ်တခုရွေးနိုင်မယ်ပြီးတော့ရင်ကျွန်တော်ဒီမှာ17ဆိုပြီးရိုက်မယ်အဲ့ဆလုံးကကြီးနေတယ်ဆိုရင်ဆလုံးလေးနည်းနည်းပြန်သေးနိုင်မယ်ပြီးမှကျွန်တော်ဒီ move tool လေးရွေးမယ် အဲ့တော့ဒီပုံလေးကိုလည်းချက်ကြည့်လိုက်မယ်နော်17ဆိုတဲ့ဟာလေးကိုကျွန်တော် detail ကိုထည့်လာခဲ့မယ်အဲ့တော့ဒါကိုမြန်မာလိုပဲရေးအင်္ဂလိပ်လိုပဲရေးကိုအဆင့်ပြတူလို့ရေးလို့ရပါတယ်အဲ့ပြီးတော့ရင်တော့ဒီဟာလေးကိုကျွန်တော်တို့ဒီ17ဆိုတဲ့စာလေးကိုလည်းပွားလာခဲ့မယ် detail ကိုကျွန်တော်ထည့်လိုက်မယ် Okay ဒါဆိုရင်ကျွန်တော်တို့ရဲ့စာလေးရဒီလိုလေးဖြစ်လာပြီ ပြီးတော့ရင်ကျွန်တော်တို့သူ့အောက်မှာထပ်ပြီးတော့ဒီမင်္ဂလာချိန်ပေါ့နော်မင်္ဂလာချိန်ဆိုတော့ကျွန်တော်နိုင်ပုံလေးထည့်မယ်အဲ့တော့ကိုကျွန်တော်တို့타이တူးလေးပြန်ယူမယ်ဒီထည့်မှာကလစ်တစ်ချက်ထောက်မယ်ပြီးတော့လည်းကျွန်တော်တို့သုံးရမယ့် font ပေါ့နော် font မှာဘယ်တွေမှာရှိလဲဆိုဘယ် font တွေမှာရှိမလဲဆိုတော့အာ webdin ပေါ့နော် w e b d နော် webdin ဆိုတဲ့ font တွေမှာရှိပါတယ်အဲ့တော့ webdin ဆိုတဲ့ font တွေမှာ sorry ဒီ webdin font တွေမှာအာ นายป่มမရှိဘုံမဲရှိရနော်ဆိုနေရာလေးပေါ့เนาะဒီနေရာဆိုတဲ့ဟာလေးအဲ့နေရာလေးကိုကျွန်တော်အရင်ထည့်လိုက်မှာနော်အခု web thing ဆိုတဲ့ folder မှာနေရာပဲရှိတာဖြစ်တဲ့နေရာလေးကိုအရင်ထည့်လိုက်မှာဆိုတာလေးကိုကျွန်တော် click တစ်ချက်နှိပ်မှာ sorry နှစ်ချက်ထောက်မှာနော်နှစ်ချက်ထောက်လို့ရင်ပုံလေးရဒီတဲ့ကိုဝင်လာလိမ့်မယ်အဲ့ဒါကိုကျွန်တော်ဒီမှာ move to လေးပြန်ရွေးမယ်ပြီးတော့အရင်ကျွန်တော်ဒါလေးကိုဒီလိုရွှေ့လိုက်မယ်အော်ဒီပုံလေးကိုကျွန်တော်အဖက်ကိုရွှေ့လာခဲ့မယ်ပုံလေးနေနေသေးတဲ့ထင်လို့ရှင့်ဒါလေးကို order ပြိမယ် อะเดกี้ shift เนี่ย dwell พี่พี่แล้วมาดาวน์อันนี้เราနှိပ်ပြီးတော့အပြင်ဘက်ကိုဆွဲထုတ်လိုက်မယ်အဲဒီပုံလေးเนี่ยကြီးလာလေးမယ်ရပြီเนาะပြီး Android account ပဲโอเคပြီးတော့အရင်ဒီဘက်ချဲလို့လဲကျွန်တော်တို့အဲ့ဒီပုံလေးပွားလိုက်မယ်เนาะတစ်ခုအဲဒါဝင်ဒီလေးလေးဖြစ်လာပြီအဲထပ်ပြီးတော့ကျွန်တော်ဒီမှာမင်္ဂလာချိန်ပေါ့เนาะမင်္ဂလာချိန်အတွက်ก็ကျွန်တော်ဒီမှာเบเตมาຊິມလို့ဆိုတော့ဒီတစ်ခါຈະ raw winding ပေါ့เนาะ winding w i n g DRNGS winning ဆိုတဲ့ font နဲ့မှာရှိပါတယ်။အော် winning ဆိုတဲ့ font လေးကိုကျွန်တော်တို့သွမ်းမယ်။အဲ့ထဲမှာကျွန်တော်9ဘုံလေးရှိရယ်နော်။9နာရီဖြစ်တဲ့တဲ့ကျွန်တော်ဒီမှာ9နာရီဆိုတဲ့ပုံလေးကျွန်တော်ရွေး ਲੈ မယ်။တစ်ချက်ခောက် ਲੈ မယ်။အော်ပုံလေးကတေးနေတဲ့တင်ဒါလေးကို move tool နဲ့ရွေးမယ်။ order sheet ဖိပြီးတော့ထောင်းရနေကျွန်တော်ဆွဲပြီးတော့မှအပြင်ဘက်ကိုဆွဲထုတ်လိုက်မယ်ဆိုပုံလေးနေနဲ့ကြည့်လိုက်မယ်။ရပြီဆိုရင် end comment ။အော်ဒီဘက်ခြမ်းကို ပွားလိုက်မယ် site 2အောင်ကျွန်တော်ကပွားလိုက်တာเนาะဒါမဲ့ဒီဘက်ချမ်းကြတော့ကျွန်တော်က12နာရီပေါ့နော်ဒီဘက်ချမ်းက8နာရီဆိုတော့ဒီဘက်ချမ်းက12နာရီလိထားကြင်တာအဲ့တော့ခုကျွန်တော်ဒီမှာ type 2လေးရွေးလိုက်မယ်ဒီပုံလေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးပွားလို့ရှိရင်ဒီမှာ7ဆိုတဲ့ပုံလေးရှိရနော်7ကိုတစ်ချက်ခောက်လိုက်မယ်အခုသူဒီဒီမှာ12နာရီပုံစံလေးဖြစ်သွားလိမ့်မယ်ရပြီဆိုရင် move tool လေးပြန်ရွေးလိုက်မယ်အဲ့တော့ပြန်ပြီးတော့ခြုံကြည့်မယ်ဆိုရင်ကျွန်တော်ရဲ့ပုံလေးကဒီလိုလေးဖြစ်လာပြီ โอเคอรเนียလေးเนี่ยเนเนลีสึกแต่เจียรလေးเนี่ยมันยีบวะเนาะดาลีนี่เนาะดิปะโก้เนชวยไล่มั้ยตาโอเลยดิฟะเนเนชวยไล่มั้ยโอเคถ้าอย่างงั้นเนาะจรเนาะดิเฟซาลีอ่ะเนเนลีတော့ပြည့်စုံไว้ပေါ့เนาะပြီးတော့အရင်တော့ကျွန်တော်ဒီဘက်ချမ်းมาပါထည့်နေဆိုတော့ဒီနှစ်နိုဒိုးကိုဆိုလဲစလုံးလေးတွေပေါ့เนาะดาลีတွေကိုကျွန်တော်အသေးပုံလေးတွေထည့်ခြင်းလားအသေးပုံလေးတွေထည့်ခြင်းလည်းဆိုရင်ကျွန်တော်ပေးထားနေပုံလေးတွေမှာအသေးပုံလေးရှိပါတယ်เนาะ အဲ့တော့ဒီပြထားတဲ့ဒီ program file ကိုကျွန်တော်တို့ကြည်လိုက်မယ်။အဲ့ဒီအချိန်မှာကျွန်တော်ဒီပုံလေးရှိရနော်။အဲ့ဒီပုံလေးကိုကျွန်တော်ဒါလေးကိုအဲ့ move tool နဲ့ကျွန်တော်နှိပ်ပြီးတော့မှလက်ရှိပြနေတဲ့ပုံလေးကိုကျွန်တော်ဆွဲထည့်လိုက်ခဲ့မယ်။အဲ့တော့ပုံလေးရတဲ့ဒီလူလေးတော့ရောက်လာပြီ။ဒါဆိုရင်အကြီးသေးနည်းနည်းပြင်ပြီးတော့ညှိမယ်။ order sheet ဖိထားမယ်။ဒီပုံလေးနဲ့ဒီ transform tool ဝင်ပြီးတော့မှနှိပ်ပြီးတော့အသေးပဲကြီးနည်းဆွဲထည့်လိုက်မယ်နော်။ရပြီဆိုရင်ကျွန်တော် undo ခောက်မယ်။အဲ့တော့ဒီ relative ပုံလေးကဒီဆိုင်းအပေါ်ရောက်နေเนาะဆိုတော့ဒါလေးကိုကျွန်တော်တို့ဘယ်လိုလုပ်ရအောင်လဲဆိုတော့ဒီ layer ကိုကြီးရပါမယ်အော်ဒီ layer ပေါ့เนาะဒီ layer လေးကိုကျွန်တော်တို့အခုလက်ရှိထဲထားတဲ့ဒီပုံလေးပေါ့เนาะဒီ layer လေးအဲ့ layer လေးကိုကျွန်တော်တို့အောက်ဘက်ကိုဆွဲချတော့ပြရမယ်ဒီနှစ်ဆိုတော့အစလုံးအောက်ရောက်တဲ့အထိပေါ့เนาะအဲ့ဒီကိုဆွဲချတော့ပြရမယ်ဆိုတော့ဒါလေးရောက်သွားပြီเนาะ အဲဒီကြိမ်မှာဆိုကျွန်တော်တို့ပုံလေးကဒီလိုလေးဖြစ်လာပြီဒါလေးကိုနည်းနည်းလေးညှိလိုက်မယ်ယူပြီးဆိုရင်အန္တကောင်မယ်ဥကြီးနေတဲ့ထင်ကျွန်တော်ဒါလေးကိုနည်းနည်းလေးပြန်ချုံလိုက်မယ်ဆိုတော့ညှိဆိုရဲစလုံးလေးကိုလည်းကျွန်တော်နည်းနည်းလေးနေရာလေးနည်းနည်းရွှေ့လိုက်မယ် เคลียร์ပြပြတော့ရင်ကျွန်တော်တို့ဒီအောက်ကပုံနော်အိုကေဒိုဘောဆိုလုံးအောက်ကိုလဲအဲ့တိုင်းမထည့်မယ်ဆိုတော့ဒီပုံလေးကိုကျွန်တော်တို့နှိပ်ပြီးတော့မှာတစ်ခုပွားလာခဲ့မှာဒါလေးကိုနေရာလေးနည်းနည်းရွှေ့လဲမယ်ခေရပြအဲ့ဆိုတော့ပုံလေးရဒီဖိဆာလေးရေနည်းနည်းပြေစုံစိုင်းပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာစလုံးကာလာလေးတွေကိုကျွန်တော်တို့ပြန်ပြီးတော့ပြင်ပါမယ် အဲ့တ so, ော့အရင်ဆုံးကျွန်တော်ဒီ mingle အခက်မဲ့ဖိချောက်လိုက်ပါတော့နော်အဲ့ရကနေကျွန်တော်ဆက်ပြီးရပြင်မယ်ဆိုတော့ဒါလေးကိုဒီ layer လေးကိုတစ်ချက်ောက်လိုက်မယ်နော်ဒီ move tool လေးနဲ့ဆိုတော့ဒါလေးကိုကျွန်တော်ဒီ layer ကိုရွေးထားတာအဲ့ layer ကိုကျွန်တော်ဒီမှာ double click ထောက်မယ် double click ထောက်လိုက်ချင်းဒီမှာ layer style ပါလာမယ်နော် layer style ဆိုတဲ့ဟာလေးကိုကျွန်တော်ဒါလေးကိုအဲဒီမှာပေါ့နော် color overlay ဒီ color overlay ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်မယ်နှိပ်ပွားလို့ရှိရင်ဒီမှာ color ကတော့လေးမှာကိုကြိုက်တဲ့အယောင်တစ်ခုပေါ့နော်အယောင်လေးကျွန်တော်တို့ခုရွေးလိုက်မယ်ပြီးတော့ရင် stroke ပေါ့နော် stroke ကိုနှိပ်မယ် stroke ကိုနှိပ်ပြီးရအောင်ဒီ stroke ရဲ့အယောင်ပေါ့နော်အယောင်ကိုကျွန်တော်တို့ခုရွေးလိုက်မယ်ပြီးတော့ဒီ stroke ရဲ့အထူပါပေါ့နော်ဒီမှာတန်ဖိုးကိုကျွန်တော်တို့ပြင်ပေးပါမယ်အော်ဒီနေရာမှာ center position မှာ center မဟုတ်ဘူးနော်ဒီမှာ position မှာ outside ဖြစ်ရမယ် outside မှာမှာကျွန်တော်တို့ပြင်လို့ရရှင်ဒီလိုပောင်းလေးဒီလိုအယောင်လေးရနှစ်ချက်ဖြစ်သွားလိမ့်မယ် လူလ okay, ေးရှားလိုက်ပြီဆိုရင်ဒါလေးကိုโอเคနေမယ်ပြီးတော့ရင်တော့ကျွန်တော်ဒီမှာဆက်လုံးလေးပေါ့นะဒီဆက်လုံးလေးတွေကိုကျွန်တော်ပြင်မယ်ဆက်လုံးလေးတွေကိုကျွန်တော်ပြင်မယ်ဆိုတော့ဒီ layer ပေါ့นะဒီ layer လေးကိုကျွန်တော်ဒီကလေးတစ်ချက်ထောက်ထားမယ်အရင်ဆုံးကျွန်တော်တော့ဒါလေးကိုဒီဘက်အကုန်လုံးမြင်အောင်နည်းနည်းွှေ့လိုက်မယ်เนาะပြီးတော့ပြီးဆိုရင်ဒီမှာ type tool လေးကျွန်တော်ရွေးမယ် type 2เนี่ยကျွန်တော်ဒီမှာဒီလိုလေးဆက်လက်ပြီးလိုက်မယ်ဆက်လက်ပြီးပြီးတော့ဒီဟာကိုကျွန်တော်အ యా ံတစ်ခုပေါ့เนาะ ကိုအရင်အတခူဒီအပေါ်ကနေပဲရောင်ရွေး ਲੈ မယ်တရံမဲ့ထားမှာနော်တရံမဲ့ထားမှာဖြစ်တဲ့အတွက်အပေါ်ကနေပဲကျွန်တော်ရောင်တခုရွေး ਲੈ မယ်တို့ခြင်းနဲ့အရင်တွေရပြီဆိုရင်ကျွန်တော်တို့ okay နေမယ်ပြီးတော့အရင်ဒီအောက်ကမေးဖိနေမယ်နော်မေးဖိနေမျိုးရွေး ਲੈ ပြမယ်မေးဖိနေမျိုးကျတော့ကျွန်တော် font တခုပြောင်းမယ်နော် font တခုပြောင်းမှာဖြစ်တဲ့အတွက် w19 ပေါ့နော် w14 သုံးပြင်မယ်ဆော့ဖ်တော့ကျွန်တော်တို့ချိမ်းပြီးတော့ပြီဖောင်ချိမ်းဝင်လို့ဆိုရင်ဒီအရာဘောเนาะအရာကိုကျွန်တော်တို့တစ်ခုယူလိုက်မယ်ပြီးဝင်โอเคနေမယ်ဂျန်တဲ့ဟာကိုကြတော့ကျွန်တော်တို့ဒီ အပေါ်အယောင်တိုင်း में ယူမယ်เนาะအပေါ်အယောင်တိုင်း में ယူမယ်ဆိုတော့ဒါလေးပြန်နှိမ့်မယ်အဲ့တော့ဒီအယောင်နဲ့ဒီအောက်ကဒီအယောင်လေးเนี่ยတစ်ထပ်ထပ်ကြောက်ဘောကကျွန်တော်တို့ဘယ်လိုလုပ်ရလဲဆိုတော့ဒီကလာပီကယ်ဘောเนาะဒီကလာပီကယ်လေးကျွန်တော်နှိမ့်လိုက်လို့ရှိရင်ဒီလိုပေါက်လိုက်ကြာလိုက်မယ်အဲ့ချိန်မှာဒီမှာကျွန်တော်တို့ లైట్ မရွေးတော့မရွေးတော့ပြနေဒီမှာအခုလိုချင်တဲ့အယောင်ဘောเนาะဒီအယောင်လေးတစ်ချက်လာထောက်ပြလိုက်အဲ့အယောင်လေးတစ်ချက်လာထောက်ပြလိုက်လို့ရှိရင်ဒီမှာတို့အယောင်အသတ်တို့အော်တိုပြောင်းသွားဒီဘက်ကိုကြာပြီဆိုရင်โอเคပြီးတော့အရင်ကျွန်တော်ဒီမှာ move to လေးပြန်ရွေးယူမယ် အော်ပြန်ရွေးကြည့်မယ်ဆိုကျွန်တော်တို့ရဲ့ဖိစာကဒီလိုလေးဖြစ်သွားပြီ။အဲ့တော့မေးဖေးရဲ့နာမည်လေးကအយ៉ាងတစ်မျိုးလေးနဲ့ font တစ်မျိုးလေးနဲ့ကျွန်တော်တို့ချိန်နေတာ။ Okay ပြီးသွားရင်ကျွန်တော်ဒီအောက်ကလေးဒီတိုင်းပဲသွားမယ်။အဲ့တော့ type 2လေးရွေးမယ်။ type 2လေးနဲ့နှိပ်ပြီးတော့မှကျွန်တော်ဒီလိုလေး select ပြလိုက်မယ်။ပြီးတော့အက္ခရာ pickel လေးခေါ်မယ်။အပေါ်ကဒီအយ៉ាងတိုင်းပဲလိုချင်တာဖြစ်တဲ့အတွက်ဒီအយ៉ាងလေးကို click တစ်ချက်လာထားမယ်။ပြီးရင် okay ဖိမိနေမယ်ကြတော့တက်တက် select ပြမယ် font ကိုကြတော့ခုနပြောင်းထားတဲ့ w19 w19 font လေးရွေးလိုက်မယ်အ యా ောင်လည်းဒီပုံအတိုင်းဖိမိနေမယ်အ యా ောင်တိုင်းထားမယ်ဆိုတော့အ యా ောင်လေးကူးပေးလိုက်ရုံပဲပြီးရင် okay change နဲ့ဒီစလုံးလေးကိုကြတော့လဲ select ပြမယ် color picker ခေါ်မယ်ဒီအ యా ောင်တိုင်းပဲဖြစ်တဲ့အတွက်ဒါလေးကိုပဲနှိမ့်မယ်ပြီးရင် okay ရပြီပြီးတော့ရင်ဒီအောက်မှာ change နဲ့ ဒီစားပါနော်ဒီစားအောင်လဲကျွန်တော်တို့အဲ့တိုင်းလုပ်မယ်စာသားလေးကို type ကြည့်လိုက်ရွေးမယ် click နှိပ်ပြီးတော့ select ပေးလိုက်မယ်ပြီးတော့ရင်အပေါ် color picker tool လေးခေါ်မယ်သူကျတော့ကျွန်တော်တို့အရာံတမျိုးလေးထားလိုက်မယ်လုပ်နေတဲ့ရောင်ရည်ဆိုရင် okay နေမယ်ပြီးတော့ရင် change တည်ပါဘောနော်အဲ့ဒါအဲ့ဒါကိုလဲကျွန်တော်တို့ဒီပေါ်ကဒီအစိမ်းနိုင်ထားမယ်ဆိုတော့အစိမ်းလေးလေး click လာခေါက်မယ် โอเคပြီးတော့ရင်ကျွန်တော်ဒီမှာရှိနေနေဒီဟာလေးဒီဟာလေးကျတော့အရာတစ်ခုပြောင်းလိုက်ပါနော်ပြန်โอเคနေမယ်ရပြီပြီးတော့ရရှင် move to လေးရွေးမယ်အဲ့တော့ပြန်ပြီးတော့ချုပ်ကြည့်လိုက်မယ်ကျွန်တော်ရဲ့ဖိဆာလေးဖိဆာလေးရဲ့အရာလေးတက်လာတော့ကြည်အောင်ပို့ကောင်းသွားပြီ ပြီးတော့ရင်ကျွန်တော်ဒီမှာဒရူသားနာမည်နဲ့ဒရူသီနာမည်ကြံမယ်။အဲအတွက်ကိုကျွန်တော်ဒီမှာဒီ ले ယာလေးကိုကလစ်တစ်ချက်ထောက်မယ်။သူ့ကျတော့အရာောင်းလေးနှစ်ထပ်လုပ်ချင်တာနှစ်ထပ်လုပ်ချင်တာဖြစ်တဲ့အတွက်ဒါလေးကိုဒီ ले ယာ style လေးကိုခေါ်မယ်။တဆန့် ले ယာကိုနှစ်ချက်ခေါက်လိုက်လို့ရှင် ले ယာ style တက်လာမယ်နော်။ ले ယာ style လေးတက်ပြီးဆိုရင်ကျွန်တော်ဒီမှာ color overlay color overlay မှာကိုကြိုက်တဲ့အရာောင်းတစ်ခုပေါ့နော်။ကြိုက်တဲ့အရာောင်းတစ်ခုရွေးလိုက်မယ်။ပြီးတော့ရင် ဒီခါကျတော့ကျွန်တော်စတုတ်ကိုမတင်ဘူးเนาะစတုတ်မတင်မဲ့ဒီ buffer n4 ဆိုတော့เนาะဒီဟာလေးကိုကျွန်တော်ရွေး ਲੈ မယ်ပြီးတော့ဒီမှာဒီသူရဲ့ option တွေအများကြီးရှိတယ်အဲ့ဒါဒီကိုအလိုက်လုတ်ကြည့်ပါတော့เนาะလုတ်ကြည့်လိုက်လို့ရှိရင်ဆ alon လေးရဲ့ဒီဇိုင်းလေးတွေပြောင်းသွားလိမ့်မယ်အဲ့တော့ဒီ bar န်းလေးတွေရွေးဒီဘောကဒီဟာသူ option လေးတွေလာရွေးရွေးပြီးတော့ပြင်ကြည့်လိုက်လို့ရှိရင်ပုံလေးတွေတော့ပြောင်းသွားလိမ့်မယ်ဒီစားဒီဇိုင်းလေးတွေတော့ပြောင်းသွားလိမ့်မယ်เนาะဆိုတော့ကျွန်တော်ဒီတော့လောဆယ်ဒီပုံစံအတိုင်းပဲ example နေနဲ့ပြတာဖြစ်တဲ့အတွက်ဒါလေးတွေပဲထားမယ်ပြီးသွားရင် ပြီးတော့ရင်နောက်တစ်ခါကျွန်တော်တို့봐လို့မလို့ဆိုတော့ဒီ main list number ပေါ့နော် main list number ကိုကြတော့ကျွန်တော်တို့ဒီအပေါ်ကရောက်ချာ list number အတိုင်းထပ်တူလုပ်ချင်တာထပ်တူလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ봐လို့လို့ရပါဆိုတော့ဒီအခုလောက်ထားဒီ style ပေါ့နော်ဒီ style ကိုကျွန်တော်တို့ save ပြန်မှာအဲ style လေးကို save လို့ရတယ်ဒီ mainline name ကိုကြတော့ x type ကို copy ပြပါမှာအဲ့လိုလေဆိုလိုလွယ်ပါတယ်ကြည့်ကြည့်ရအောင်ဒါဆိုရင်ကျွန်တော်တို့အခုဒီမှာရွေးထားတဲ့ဒီ option မှာ background emboss ပါရအောင်နောက်တစ်ခု color overlay ပါရယ်ဒီ style ကိုကျွန်တော်တို့ save မှာဆိုတော့ဒီတော့ဒီမှာဒီ style box ထဲမှာကျွန်တော်တို့ new style ဆက်ရှိရအောင် new style လေးတစ်ချက်နေမယ်ပြီးတော့ကျွန်တော်တို့ okay နှိပ်ပြလိုက်ရုံပဲပြီးရင်ဒီမှာပေါ်နေတဲ့ box ကို okay ပေးဒီဟာကိုကြတော့ဒီ mainline name ကိုကြတော့ပြန်ပြီးတော့ click တစ်ချက်နေမယ်ခုနကဒီ box က ခုနက save တာတဲ့ style လို့ကျွန်တော်တို့တော့ခေါ်ထည့်ရမှာခေါ်ထည့်ပွတဲ့ကျွန်တော်ဒီမှာပါရှိလို့ဆို window တွေမှာကျွန်တော် style ဆိုဆရှိရနော် window rear style ကိုကျွန်တော်ခေါ်လိုက်မယ်အဲ့တော့ style ခေါ်ချလိုက်လို့ရှင်ဒီမှာကျွန်တော် style box လေးတခုတက်လာလိမ့်မယ်အဲ့တော့နောက်ဆုံးခုနကကျွန်တော်တို့ပေးတဲ့ safe led style အာဒီနောက်ဆုံးမှာရှိရအဲ့တော့အခုဒီမင်းကလေးနာမည်ကို click တစ်ချက်ထောက်ထားမယ်ဒီ layer လေးကို auto ရွှေ့သွားတယ်ပြီးတော့အရင်ကျွန်တော်ဒီမှာခုနက safe led style လို့တစ်ချက်လာနှိပ်ပြလိုက်ရုံပဲအဲ့ဒီ style လေးကိုနှိပ်လိုက်လို့ရှင်ဒီတော့ဒီမှာအပေါ်မှာ save ထားတဲ့ style နိုင်ဒီမှာတထက်တည်းပြင်ဖြစ်သွားတယ် <table> <thead> <th> </th> <th> </th> <tbody> <table> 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 source layer ကိုပြန်ကြည့်မှာဆိုရင်ဒီပုံစံလေးကဒီလိုလေးဖြစ်လာပြီးအော်ပြီးတော့ပြီးဆိုရင်အကျောင်းဒီမှာမှာ mingle အစီစဉ်ဘောနော် mingle အစီစဉ်လေးအဲ့အတိုင်းမှာ move tool လေးယူမယ်ဒီ layer လေးကိုကလေးတစ်ချက်ထောက်မယ်အော်ဒီ layer လေးကိုတူဟာတူ auto ယူရောတယ်အဲ့အချိန်မှာကျွန်တော်တို့သက်ဆိုင် layer လေးကို clean တစ်ချက်ခောက်တယ်ပြီးတော့ဟင်ဒီမှာရှိတယ် color overlay နဲ့ stroke ဘောနော်တော့ color overlay နဲ့ stroke လေးနဲ့ပြင်လိုက်မယ် color overlay နဲ့ stroke နဲ့ပြင်မပြင်ခုဆိုရင်လေးဒီမှာအာ color overlay เนี่ยဒီ pattern emboss เนาะဒါလေးကိုကျွန်တော်ပြင်လိုက်လို့ရတယ်အဲ့တော့အရန်ရောကိုလိုချင်တဲ့အရန်တခုပေါ့เนาะလိုချင်တဲ့အရန်တခုကိုရွေး ਲੈ မယ်ပြီးໄວ့ဘာဗန်အမ်ဘော့စ်လေးထည့်လိုက်မယ်အဲ့တော့ဒီမှာကိုကြိုက်တဲ့ဒီဇိုင်းပေါ့เนาะကိုကြိုက်တဲ့ဒီဇိုင်းကိုဘာဘကိုရွေးထည့်လို့ရတယ်အဲ့တော့ဒါလေးတွေအရမ်းအများကြီးရှိပါတယ်အဲ့ဒါလေးကိုကျွန်တော်လိုက်ပြီးတော့ကလစ်ကြည့်မယ်ဆိုရင်ဒီမှာပုံစံလေးတွေကတော့အမျိုးမျိုးတော့ပြောင်းသွားလိမ့်မယ် ကွကြိုက်တဲ့ပုံစံရရပြီဆိုရင်โอเคပြေးလိုက်ရုံပဲ။ Alright ဘက်ကဆလုံလေးတွေကြတော့ကျွန်တော်ဒီအနှက်ရောင်လေးအတိုင်းပဲကျွန်တော်ထားလိုက်တော့မယ်။โอเคဒါဆိုရင်တော့ကျွန်တော်တို့အခုဒီမင်္ဂလာဆောင်ဖိတ်စာပေါ့နော်။ Color အစုံနဲ့မင်္ဂလာဆောင်ဖိတ်စာလေးတခုကျွန်တော်ရပြီ။အဲ့လို Color အစုံလှုပ်ချင်နေဆိုရင်လည်းလှုပ်လို့ရတယ်မလှုပ်ချင်ဘူးဆိုရင်လည်းကျွန်တော်တို့ဒီပေါ့တော်တော်များများလှုပ်တာကြတော့ဒီအရာဘောနော်။ဒီအမဲရောင်ဖြစ်ဖြစ်၊အဖြူရောင်ဆိုရှင်းရောင်တရောင်နဲ့ပေါ့နော်။ အဲ့လိုဖိဆာလေးတွေထုတ်ကြတာအဲ့ခါကျတော့ကျွန်တော်တို့ကဒီဒီကလာလေးတွေလိုက်ထုတ်เสียမှလို့တော့ဒီတိုင်းပဲဆောင်းအကြမ်းပဲရအကြမ်းရတဲ့ပုံစံဆိုအမဲရောင်လေးတွေနဲ့ရိုက်တာပေါ့နော်အဲ့အဲ့ဟာလေးတွေဖြိုက်လိုက်တယ်ဖြိုက်ပွားလို့ရှိရင်ထည့်เสียရှိတဲ့ပုံလေးထည့်လိုက်တယ်ပြီးလို့ရှိရင်ဟိုဘော်အဖြူမဲစနဲ့ထုတ်မယ်ဆိုနဲ့ဒါအဖြူမဲပဲထုတ်ပါ့မနော်ကလာနဲ့ထုတ်မယ်ဆိုတော့ကလာထွက်မယ်အဲ့လိုမျိုးဒီနောက်ခံ background ကကျွန်တော်ဒီမှာအပြာရောင်လေးမိုးရောင်လေးထားတယ်ရိုးရိုးဖြူမဲပဲရိုက်တဲ့လူကကျွန်တော်ဒီ background ကိုကျွန်တော်တို့မထည့်တော့ဆားရွက်ကအဖြူဆိုအဖြူပေါ့နော်နက်သားဆိုနက်သားဒါမျိုးလေးပဲတုံးလိုက်တာ အခုဒါဆိုတော့အခုဒီမင်္ဂလာဆောင်ဖိတ်စာတဆောင်းရိုက်တဲ့ပုံစံကိုရိုက်တတ်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ပြန်ပြလို့မှအစားအသောက်လေးတစ်ချက်ပြန်ပြလို့ပြပြမယ်အရင်ဆုံးကျွန်တော်ဒီမှာစာလေးတွေကိုအကျဉ်းစီလိုက်တယ်ဗောနော်ခေါင်းစဉ်ရိုက်လိုက်တယ်သတို့သားဘက်ခြမ်းရိုက်တယ်ပြီးလို့ရှိရင်သတို့သမီးဘက်ခြမ်းရိုက်တယ်အောက်ကစာလေးရိုက်လိုက်တယ်ပြီးတော့ရင်မိန်းကလေးနာမည်အော် sorry ယောက်ျားလေးနာမည်မိန်းကလေးနာမည်ရိုက်လိုက်တယ်ပြီးရင်နေ့လို့တို့ကိုတို့ပြီးလို့ရှိရင်မင်္ဂလာအစီအစဉ်မင်္ဂလာနေ့ရက်အချိန်နေ့ရပါဗောနော်ဒါလေးစာလေးအကုန်လုံးအကျဉ်းစီလိုက်တယ်အကျဉ်းစီပြီးလို့ရှိရင်စာလေးတွေကို အာပုံစံချလိုက်တယ်ဘောနော်ပုံစံချလိုက်တယ်ပုံစံချတော့အရင်ဆုံးဒီစိုင်းပုံမှာပုံစံချလိုက်တယ်ခြိုက်လို့ရှိရင် lower တဲ့ပုံလေးတွေပေါ့နော်ဒီပုံလေးတွေလိုက်ထည့်တယ်ပြီးလို့ရှိရင်ဒီမှာပုံလေးတွေထည့်ထားတယ်ဒါလေးတွေထည့်ထားတယ်အဲ့တော့သူရဲ့ lower lower တာလေးတွေကျွန်တော်ထပ်ထည့်လိုက်တယ်ဘောနော်ပိုးဘိုးရလာသွားဆိုတော့ဒါအခုဒီကျွန်တော်ပြတဲ့ဒီဇိုင်းအတိုင်းပုံစံတိုင်းလုံးမဲ့ဆိုရင်တော့ဒီဟိုဖိဆာကိုကောင်းကောင်းရိုက်ရမယ်ထင်တယ်ဆိုတော့ဒီနေရာမှာကျွန်တော်က ဒီကပြောချင်တာဒီစာပေါ့နော်အရင်စာအကျဉ်းစီပေးတာစာကိုအကျဉ်းစီပေးပြီးတော့မှသူ့ရဲ့လိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့ထပ်ထည့်ပေးရတာโอเคနော်အားဆိုရင်ဒီဖိတ်စာကိုမင်္ဂလာဆောင်ဖိတ်စာပေါ့နော်မင်္ဂလာဆောင်ဖိတ်စာကိုရိုက်တတ်မယ်လို့ထင်ပါတယ်ကျေးဇူးပါ